အားလုံးပဲမင်္ဂလာပါဗျ Really Record Channel မှာပြန်လည်ကြိုဆိုလိုက်ပါရစေဗျကျွန်တော်နေတွင်မြန်မာဆိုတဲ့ခေါင်းဆောင်အောက်ကနေပြီးတော့မြန်မာနိုင်ငံတွင်သွားလာပြတဲ့ခေတ်စဉ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေတဲ့နေရာမှာအခု episode 70အနေနဲ့တင်ဆက်သွားမယ့်အစီအစဉ်ကပြီးခဲ့တဲ့အပတ်ကတင်ဆက်ခဲ့တဲ့အပိုင်းရဲ့အဆက်ဖြစ်တဲ့ Kemar Ratta သို့မဟုတ်မြို့ကျိုင်းတုံရဲ့စိတ်ဝင်စားစရာများအပိုင်း1ဖြစ်ပါတယ်ဗျဒီပိုင်းမှာတော့ကျွန်တော်တို့ကျိုင်းတုံမြို့ထင်ကြီးရနေရာတွေဖြစ်တဲ့တစ်တပင်တောင်ပြီးသွားလို့ရှိရင်ကျိုင်းတုံရေပူဆက်ပြီးသွားရင်ကျိုင်းတုံရေတခုအဲ့ဒါပြီးသွားလို့ရှိရင်အာခါစီးနဲ့ပြီးတော့မြူရင်းမြေခွင်းအချို့ကိုမျှဝေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျဒါကတော့ကျိုင်းတုံမြို့ရဲ့မင်္ဂလာရှိတဲ့အပနခင်းမြေခွင်းတွေပဲဖြစ်ပါတယ်ဗျကျွန်တော်တို့အခုဒီကနေပြီးတော့မနက်စာစားဖို့အတွက်စိုင်းလေးတစ်ခုလိုက်ရှာနေတာဗျလိုက်ရှာရင်လည်းဒါဒီဖခင်ကြီးကတော့မမြုံနေဖခင်ကြီးကတော့မြို့လေကောင်မှရှိနေတာဖြစ်တဲ့အတွက်ဘယ်ကူပဲသွားဒီကိုဥတိုက်ပြီးတော့ပတ်ပြီးသွားရတဲ့အတွက်ဒါကအလိုလိုကိုကုသိုလ်ရနေတယ်လို့ပြောရမှာပဲအာဒီမှာတွေ့ရတဲ့ကိုရင်နေရဟန်းတန်ကတော်တွေကြတော့လေကျွန်တော်တို့ဒီပြည်တွင်းခြားနေရာတွေမှာတွေ့ရတဲ့ဟိုပုံစံမျိုးတစ်ဆိုင်ယူရီးယားပုံစံနဲ့ပုံနီးစက်တယ်လို့ပြောရမှာဖြစ်ပါတယ်ဗျဟုတ်ကဲ့အခုဒီဆိုင်လေးကိုတွေ့ပြီဗျ1980ပြည့်နှစ်အလွန်အရာသားတွေကိုအပြည့်အဝရနိုင်မဲ့စိုင်ပုံစံလေးပါဒီလိုမျိုးလေးဟိုအေးရွရွရှင်းရှင်းပုံစံလေးပဲအလွယ်တကူဒီလိုဆိုင်လေးအဲ့ဆိုင်လေးမှာပဲကျွန်တော်တို့မနက်စာစားဖို့ရွေးပြပါတယ်ဘေဘီအချာကွေးဂျော်နီတာကအမျိုးသမီးဗျမုံဆရာကပြီးတော့ဒီမှာကတော့ကြည်ရတာကလေသူကဟိုလိုမျိုးဘယ်လိုပြောမလဲအမြဲတမ်းနေ့တိုင်းလာနေကြအဲအဲ့လိုမျိုးလူတွေကြီးပဲဖြစ်နေကြတာပုံရတယ်ဆိုင်ရှင်နေနဲ့ဟိုဘူလုတ်ဝင်နေတဲ့လူတွေနဲ့လာစားတောက်တဲ့လူတွေနဲ့အကုန်လုံးမိသားစုလူတွေပဲပြောရဲဆိုရဲနဲ့ဒီလိုပဲစားကြတောက်ကြနေပြီအဲ့မှာတော့ကျွန်တော်တို့အခုဒီမှာတွေ့တဲ့အတိုင်းပဲဖီဖီအကြကွေးရဲပြီးတော့လက်ဖက်ရည်လေးရဲပြီးတော့ရင်ဒါကလေထမင်းကြောင်ပေးဆိုင်ရနေရတာအခုတရားတော့ဘာရောက်တာလည်းမသိဘူးပြအမထိုင်နေလက်တွေ့လိုက်တာနဲ့နောက်ဒီမှာကလေးတွေကအဲ့ရကလေးတွေကြောင်းဘက်ပုံကဒီလိုပုံစံမျိုးလေးတွေပုဂ္ဂလိကကြောင်းများလားမသိဘူးပြအဲ့ဒါနဲ့ကျွန်တော်မေးကြည့်လိုက်တော့အဲ့ဒါမှာဘောလုံးပွဲရှိနေတယ်ဘောလုံးပွဲကဟိုပေါ့ကလေးတွေကြောင်းတွေကန်တဲ့ဘောလုံးပွဲပေါ့အဲ့ဒါကျွန်တော်အဲ့နားလေးမှာရှိတဲ့ဘောလုံးပွဲတွေကိုသဆက်စုလိုက်တာဆက်စုပြီးတော့သူတို့ဘယ်လိုမျိုးလဲအားပြီးတာကန်တာပြူတာဒီလိုဆိုတော့တောက်ကြည့်ပြတာပြဒီမျိုးလေးတွေကလေးဘဝကျွန်တော်တို့ចောင်းသားတွေဘဝចောင်းတက်ခဲ့တဲ့ဘဝတွေကိုပြန်မှတ်ရစေရပဲဘူးမတည်လားအော်ဟင်းနေရဘလောက်ဘလက်ပြောရှင်ပွဲကောင်းတဲ့အရွယ်လေးလို့အဲ့ဒီမှာဟုတ်ကဲ့အဲ့ပြီးတော့ကျွန်တော်တို့မြို့တဲ့ဘက်ကိုတစ်ချက်ထွက်လာခဲ့တယ်ဗျထွက်လာပြီးတော့ဟိုလူတီကြည်ရင်နဲ့နောက်တော့ကျွန်တော်တို့ပထမဆုံးမျှဝေခြင်းတဲ့အကြောင်းအရာကတစ်တပင်တောင်ဖြစ်ပါတယ်။ဒါကချိန်တုံမြို့ရဲ့အထင်ကြီးနေရာတစ်ခုဖြစ်ပါတယ်။သူကကျွန်တော်တို့ဒီချိန်တုံမြို့မှာဈေးအနီးမှာရှိတာပါ။တစ်တပင်ကုန်းပေါ်မှာတည်ရှိနေတာဖြစ်ပါတယ်။နာမည်ကျော်တက်တော်ရှိကញင်ဖြူပင်ကြီးဖြစ်ပါတယ်။အမြင့်ပေက118ပေရင်းစုလုံးဘက်က36ပေ8လက်မနဲ့အောက်ခြေလုံးဘက်က39ပေ10လက်မရှိတဲ့ဒီကញင်ဖြူပင်ကနှစ်ပေါင်း250တက်တန်းရှိပြီလို့ဆိုပါတယ်ဒီကញင်ဖြူပင်ကို1953မြန်မာတက်ကရစ်1115မှာစိုက်ပျိုးခဲ့ပြီး218ပေအမြင့်ရှိတယ်လို့သိရပါတယ်ဒါကတော့အဲ့မှာရှိတဲ့အပတ်ပြေဟိုပေါ့စခန်းလေးပေါ့အဲ့ဒီမှာဆိုင်လေးတွေလည်းရှိတယ်ဗျဒီလိုလေးလှလှပပလေးတော့ပြင်ဆင်ထားပါတယ်ဒါကကျွန်တော် reference photo တွေပါပြီးတော့အဲ့ရနေပြီးတော့ကျွန်တော်တို့ကျိုင်းတုံရေပူဆန်းကျိုင်းတုံရေပူဆန်းကအဲ့ဒီအစ်တွေတောင်ကနေဆိုလို့ရှိရင်6မိုင်လောက်ပဲဝေပါတယ်သူကကျိုင်းတုံမြို့အဝင်သားမှရှိတာဖြစ်ပါတယ်ကားနဲ့ဆိုလို့ရှိရင်တော့အစ်တွေတောင်ကနေဆိုလို့ရှိရင်နာယူဘက်လောက်မောင်းရပါမယ်သူကကျိုင်းဖောင်းရေပူဆန်းလို့လည်းတုံးတာတွေ့ရတယ်ဗျဒီကျိုင်းတုံတောင်ကြီးကားလမ်းဘေးကျိုင်းဖောင်းချောင်းနေလွယ်လုံးကြီးအောင်အုပ်စုမှာတည်ရှိပြီးတော့တဘာဝလျောက်တည်ရှိတဲ့ရေပူဆန်းတစ်ခုဖြစ်တယ်လို့ဆိုပါတယ်အခါမဲ့လာရောက်ပန်းဖြေဖို့အတွက်ဆောင်ရထားပြီးတော့ကောင်းငင်းကငချောက်ကင်းငါးချောက်ကင်းတမောတီထောင်းကောင်းငင်းကြီးထောင်းစာသဖြင့်အဲ့လိုမျိုးယူရအစားစားတွေရောဒေသအစားစားတွေရော
ရောင်းတော့ရောင်းချတာပေါ့ပြီးသွားလို့ရှိရင်ဒီတပောင်းရေပူဆမ်းမှာရေချိုးကန်းနေလေရှိတယ်လို့ပြောပါတယ်ဆမ်းမဒီကာလာတွေမှာဆိုလို့ရှိရင်တော့သူတို့ရဲ့လူပိုများတယ်ပေါ့ဒီကိုရောက်တဲ့လူတွေကအထက်ကလှုပ်လို့ရှိတာအဲ့ဒီမှာအဲ့ဒါကျဲဦးပြုတ်တာတော့အဲ့မှာရောင်းတယ်ရောင်းတယ်ဆိုင်လေးကြီးလည်းရှိတယ်အဲ့ဒီကျဲဦးဒီမှာပြုတ်ပြီးသွားရင်အဲ့မှာခုစားချင်တာနဲ့သွားကြောစားဒါမှမဟုတ်သူဒီတိုင်းစားပေါ့အဲ့လိုမျိုးလေးပြပူတာတော့တော်လေးပူတယ်လို့ပြောတယ်ဒါလည်းကျွန်တော် reference photo တွေနဲ့မျှဝေပေးခြင်းဖြစ်ပါတယ်ပြီးတော့အဲ့ဒီဟိုပေါ့ကျိုင်းတုံရေပူဆိုင်ရဲ့တိတ်မ quality နောက်ဖက်ကျွန်တော်ပြည်အောင်စုလမ်းမကြီးပေးပါတယ်မယ်ကျိုင်းတုံတက္ကသိုလ်ရှိပါတယ်ကျိုင်းတုံတက္ကသိုလ်ကကျိုင်းတုံမြို့နာခန့်ကျော်မှာတရှိတဲ့ဝိဇ္ဇာသိပ္ပံတက္ကသိုလ်ဖြစ်ပါတယ်မြေကြီးအခြေ198တက်သမာခူခူအေကပါ1998စက်တင်ဘာ28ရက်နေ့မှာကျိုင်းတုံကောလိပ်အနေနဲ့စတင်တည်တည်ခဲ့ပြီးတော့2001ဇူလိုင်10ရက်နေ့မှာတော့ဒီဂရီကောလိပ်ဖြစ်ပြီးတော့2000ဖေဖော်ဝါရီ20မှာကျိုင်းတုံတက္ကသိုလ်ဖြစ်တိုးမြင့်နိုင်ခဲ့တာလို့သိရပါတယ်ဗျကျိုင်းတုံတက္ကသိုလ်ရဲ့မြင်ကွင်းမှာဟုတ်ကဲ့ကျွန်တော်တို့အဲဒီကနေပြီးတော့မြို့တဲ့ဘက်ကိုတစ်ချက်ထွက်လာတယ်။ဒါကတော့ကျိုင်းတို့မြို့တွင်မြင်ကွင်းနေဖြစ်ပါတယ်ဗျ။ဟုတ်ဘယ်လိုပြောရမလဲ။ဟိုနေမြို့မှာမှာအခုနောက်လိုပဲရှိအစင်အဆက်ကိုထိမ့်သိမ့်ထားနိုင်တဲ့မြို့။အဲလိုမြို့လို့ပြောလို့ရပါတယ်သဘောကျစရာပါပဲ။ဟုတ်ကဲ့။အဲ့ရနေပြီးတော့နောက်ထပ်တစ်ခုကတော့ဒါကကျိုင်းတုံရီကောမှာသူကတော့မာမျက်မလိဖះကနေဆိုလို့ရှိရင်17မိုင်နီးပါးရှိပြီးတော့ကားနဲ့တော့나이ဝက်သက်သားလောက်မောင်းရပါတယ်။ကျိုင်းတုံမြို့တဲ့ကနေပြီးတော့10မိုင်ခန့်အကွာမှာရှိတဲ့ကတ်ထိုက်ကြီးရွာအုပ်စုဟိုရန်ကြီးရွာမှာတည်ရှိတာဖြစ်ပါတယ်။ရန်လုံးရွာဘက်ကိုခုနချိုးပြီးတော့ဝင်လာပါတယ်။ဒီကျိုင်းတုံရီကောင်က2018မှာစပြီးဖွင့်တာလို့သိရပါတယ်ဗျ။သူကအဲ့ဒီမှာကဟောပေါ့အပန်းဖြေစခန်းလေးလဲလှုပ်ထားတယ်တေချာပြုတ်ပြင်းပြီးတော့မြေယာလှပတွေရအစအခုတွေ့မြင်ရတဲ့ပုံစံအတိုင်းပဲဒါတွေဆိုလို့ရှိရင်ကျွန်တော်တို့အဓိကအားဖြင့်တော့ဒီအခုနသူဒီမှာဟောပေါ့ပတ်ကလေးဖွင့်ထားတယ်အဲ့ဒီ page ကနေပြီးတော့ဟိုအဓိကယူနေသုံးဆွဲပါတယ်ဒါလေးတော့အတိပေးရပါတယ်ပြီးတော့ကျွန်တော်တို့အဲ့ဒီအခြားသောအချို့ပုံတွေလည်းယူနေသုံးဆွဲတာရှိပါတယ်ဒါလည်း reference photo တွေပါပဲဒီမှာတွေ့ရတဲ့ဘလောက်ဟိုနှစ်လုံးပွဲကောင်းလဲဆိုတာလေးကိုသိစေချင်တာပါဗျအခုဆိုလို့ရှိရင်ဒီမှာကြည့်ဒါကအခုကျွန်တော်တို့ဒီဟိုဘောကနေပြီးတော့လမ်းမြင်ရတယ်ဆိုလို့ရှိရင်ဟိုအောက်မှာဒီရေကွန်ရှိတဲ့ဘက်ကိုလေသူကအဲ့လိုလမ်းလေးတွေလှုပ်ထားတယ်ရေကွန်ရှိတဲ့ဘက်ကိုသွားဖို့အတွက်ကိုအခုဒီရေကွန်ဆိုလို့ရှိရင်လေဟိုမှာမြင်နေရပြီတွေ့လားအဲ့ရေကွန်လေးအဲ့ရေကွန်ဆိုလို့ရှိရင်အခုဒီမှာသူကတဘာဝအလျောက်ဖြစ်ပေါ်နေတာဖြစ်ပြီးတော့ဟိုရန်ချောင်းစီစင်းရံကနေပြီးတော့ဖြစ်လာတာလို့ပြောပါရယ်အဆင့်80ဆင့်ရှိပါတယ်ဆိုတော့ဒီမှာကသူကအဲ့လိုမျိုးအဓိကအဖြစ်တော့ယာတီလိုက်ပွင့်တဲ့ပန်းတွေရှိတယ်ပြီးသွားလို့ရှိရင်ကော်ဖီဆိုင်လေးကော်ဖီဘားလေးလည်းရှိတယ်ပြီးတော့စားတောက်ဆိုင်လေးလည်းရှိတယ်နောက်ပြီးတော့တဲခုံနားနေစရာနေရာလေးလည်းရှိတယ်ဆိုတော့ဗျာအတော်လေးစုံစုံလေးပဲဒါဆိုဒါချယ်ရီမန်းတွေပွင့်နေတဲ့အချိန်မှာမတန်းတင်ထားတဲ့ပုံလေးကိုမျှဝေယူလာတာဖြစ်ပါတယ်ဗျာဆိုတော့ဟိုအချို့နေရာကြီးဆိုကျွန်တော်တို့ကိုယ်တိုင်မရောက်ဖြစ်ပေမဲ့လीဒီနေရာမှာတော့ဒါလေးတွေရှိတယ်ဆိုပြီးတော့အကယ်လို့သွားကျင်တဲ့သူတွေရောက်ခဲ့တဲ့လူတွေရှိလို့ရှိရင်လည်းဒါတည်နိုင်အောင်မျှဝေတာပါဒီကျဲတို့ရှုခင်းတာဆိုလည်းအဲ့မှာပဲရှိတာဗျသူကအဲ့ဒီကနေပြီးတော့ကြည့်လိုက်ရင်ဒီလိုမျိုးဟိုးဒီဒေတာရဲ့အထူးထင်ရှားတဲ့တောင်ယာလှေကလေးအဆက်ခင်းတွေကိုဒီလိုမျိုးမြင်ရတယ်တော်တော်လှတယ်ဒါလေးကတော့အခုနားနေစရာနေရာလေးအဲ့နောက်မှာတော့အခုနသွားဟိုပါပေါ့ရေတခွန်ရှိတယ်အဲ့ရေတခွန်တွေရဲ့အတန်လေးကိုနားထောင်ပြီးတော့နားရတာဘလောက်အရသာရှိမလဲလို့စဉ်းစားကြည့်နော်တကယ်နေနားကျင်စရာပေါ့နားကျင်စရာနေရာလေးပေါ့ဟုတ်ကဲ့တကယ်တော့ကျိုင်းတုံမြို့ကတမိုင်းချောင်းရှည်လျားတဲ့အမြို့တစ်မြို့ဖြစ်ပါတယ်ကျိုင်းတုံမြို့ကိုအရေးရှေးရင်တုန်းကတော့စန္ဒရာကွန်းဓမ္မိလခေမရထတုံကပူရီစသဖြင့်ခေါ်ကြသလိုခေမဝရတိုင်းကုန်ပြီလို့လည်းခေါ်ဝေါ်ရေးသားကြတယ်လို့ကျိုင်းတုံရည်ချင်းမှုပြတိုင်းမှာဖော်ပြထားချက်အရသိရပါတယ်ကောဇာတက်ကရစ် 1243 AD 605ကစလို့ကောဇာတက်ကရစ် 1324 AD 1962အထိအုပ်ချုပ်ခဲ့တဲ့ဆိုဘွားစုစုပေါင်း49ဦးရှိခဲ့တယ်လို့မှတ်တမ်းတွေအရသိရပါတယ်။မြို့ရံပေါင်း32မြို့ရှိတယ်လို့ဆိုပါတယ်။ကျိုင်းတို့မြို့မှာဂုံရှမ်း၊ဝလွေရှမ်း၊လီရှမ်း၊အထက်ရှမ်းအင်းလာဟုအခါတို့နေထိုင်ကြတယ်လို့သိရပါတယ်အဲ့လိုပဲရှမ်းလူမျိုးအများစုနဲ့အခြားတိုင်းရင်းသားအနေငယ်လည်းနေထိုင်ကြပါတယ်ပြီးတော့တရုတ်လူမျိုးတွေလည်းနေထိုင်ကြလို့သိရပါတယ်အခုကတော့ဈေးလီအခုဒီဈေးကိုအခါဈေးလို့ခေါ်တယ်လို့ပြောတယ်ဗျာကျွန်တော်တို့အဲ့ဈေးလီဘက်ကိုရောက်ရင်းနဲ့ဒါကဝင်ပြီးတော့လေ့လာတာပါသူတို့ရောင်းချတဲ့ပုံစံလေးတွေရောင်းချတဲ့ပစ္စည်းတွေဒါမျိုးလေးတွေဆိုတော့အချို့ဟာလေးဆိုလဲကျွန်တော်တို့သိမသိတဲ့ဟာမျိုးလေးတွေရှိတယ်ဗျာအချို့အရာတွေကကြတော့လေအခုဒါဆိုလို့ရှိရင်ဒါနေကြပန်းလာပါလားမသိဘူးအချောက်လားမသိဘူးကွာလေနောက်ပြီးတော့အခုဒီမြင်ကွင်းလေးတွေနဲ့ပတ်သက်လို့တခုမြစ်တိုင်းရက်ခန့်ကျင်တာကျွန်တော်တို့ကလေဟိုတစ်ဖက်သားကိုမျက်နှာချင်းဆိုင်ရင်ဒီလိုမျိုးဟိုမှတ်တမ်းတင်ရတာကြီးကတစ်ဖက်လိုအနှောက်အယှက်ဖြစ်မှာစိုးတဲ့အခါကြတော့အခုဒီမှာကတော့ကျွန်တော်တို့ကသူတို့ရောင်းချနေတဲ့ပုံစံရောင်းချတဲ့ပစ္စည်းဒါကိုပဲ
အဓိကထားပြီးတော့ကျွန်တော်တို့အဲ့ဒါအခုတော့မှတ်တမ်းတင်လာဖြစ်ပါတယ်အဲ့ဒီခါကျတော့ကျွန်တော်တို့အခြားဈေးတွေမှာမှတ်တမ်းတင်တယ်လို့မျိုးတော့ဟိုစိတ်တိုင်းရပုံစံမျိုးတော့မဖြစ်နိုင်တော့ပါဘူးဗျဟုတ်ကဲ့ဒါသူတို့ရောင်းနေကြတဲ့ပစ္စည်းတွေရောင်းနေကြတဲ့ပုံစံလေးတွေဒါကတော့ပုံမှန်ရောင်းနေကြပါဒီလိုမျိုးမုံနေပါတယ်ပါလေရှိတယ်အချို့ဟာလေးတွေကြတော့လေကိုစိတ်ဝင်စားတဲ့ဟာမျိုးလေးရှိတယ်ကျွန်တော်တို့အချို့ဟာကြတော့လေဝင်မေးပြတာမျိုးရှိတယ်ဗျတာပါလေးလေတာပါမုံကြောင့်ပေါမုံကြောင့်ဒါတာပြောင်းမုံကြောင့်ကြောင်းမုံကြောင့်ဘယ်လိုရောင်းလဲပြောင်းမုံကြောင့်တစ်ချက်200ကြောင်းမုံကြောင့်တစ်ချက်200ဟိုဟာပေါမုံကြောင့်ဖိတ်ပြီ။တခု600။ဟုတ်တခု600။ဒီစီအလျားဟာ။တက်တာဖိတ်ပြီ။တက်တာတခု400။ဟုတ်တခု400။အဲ့ဒါပါ။ပါလို့ရ။ဟာ။အဲ့ဒါပြီးတော့ကျွန်တော်အဲ့ဈေးကနေထွက်လာပြီးတော့ကျွန်တော်တို့ဒီအဲ့ရှိမှရှိတဲ့ဆိုင်လေးဒီဆိုင်လေးတွေကိုခဏဝင်ထိုင်ပြစ်တယ်ဗျ။ဆိုင်ပုံစံလေးကအချစ်စရာလေးပေါ့။သူကဟိုနောက်မှာအိမ်ကြီးရှိတယ်အိမ်ရှိမှပြီးတော့သူ့အိမ်ရှိမှကအဲဒီလိုမျိုးလေးပန်းချန်လေးတီတီလေးတစ်ခုလောက်ထားတယ်အဲတော့လည်းသူပဲဒီလိုပေါ့ရှိတဲ့အပင်လေးတွေပါလေးနေပေါ့အဲမျိုးဟာလေးဒါအဲ့ခုနဟိုဈေးရရှိနားလေးမှာပဲရှိတာဗျပြီးတော့ဒါကကြတော့သူကအဲ့ဟိုပေါ့တစ်ခွလေးတွေပါလေးအဲ့ဒါသူဆိုင်ရဲ့ပက်လေလေးမှာပေါ့သူကသူစိုက်ထားတာလေးတဘာဝကိုချင့်မြတ်နေတဲ့လူတွေကသူရတဲ့နေရာမှာရတဲ့လောက်လေးတော့ဒီလိုပဲစိုက်ကြပြိုးကြတာပဲဗျပြီးတော့ကျွန်တော်တို့အဲ့မှာဒီအေး၃ခွက်မှာပြီးတော့ထောက်လိုက်ပါတယ်ဟုတ်ကဲ့ဒီအပိုင်းရဲ့တစ္ဆက်မှုကိုတော့ဒီများလည်းပဲခြေနဲ့ပြပါဗျနောက်ပိုင်းမှာတော့ကျွန်တော်တို့ကြိုင်းတုံမြို့ထဲမှာတခြားစိတ်ဝင်စားစရာရှိသေးတဲ့ကောင်းတဲ့ကျွန်တော်ကိုယ်တိုင်ရောက်ခဲ့တဲ့နေရာတွေကို reference photo တွေနဲ့ဆက်လက်မျှဝေပေးသွားမှာဖြစ်ပါတယ်ဗျအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်